အားလုံးပဲမင်္ဂလာပါပီကာဆို Entertainment Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။တာယာချမ်းမြေတဲ့နေလေးတနေ့ဖြစ်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်။အခုတစ်ခါပြောပြပေးမယ့်ရုပ်ရှင်ကားလေးကတော့ Hachiko ဆိုတဲ့ရုပ်ရှင်ကားလေးပဲဖြစ်ပါတယ်။ရုပ်ရှင်ရဲ့အစမှာတော့စာတင်ခန်းတစ်ခုထဲမှာကလေးငယ်တွေစာတင်နေတာကိုရှိုက်ပြထားပါတယ်။ဆရာမကအကြောင်းသားတွေကိုတယောက်ချင်းရှေ့ထွက်ပြီးသူတို့လေးစားအားကြရတဲ့သူရဲ့ကောင်းတွေအကြောင်းကိုပြောခိုင်းပါတယ်။တခြားသူတွေကတော့ကဘာကျော်ပုံကိုယ်တွေအကြောင်းပြောခဲ့ပေးမယ်။မမောင်အလှမှာတော့သူလေးစားအားကြရသူကိုဖွင့်ပြောလိုက်ချိန်မှာတန်းလုံးပွဲကြသွားခဲ့ပါတယ်။မမောင်ကသူလေးစားရတဲ့သူကလူတယောက်မဟုတ်ပဲခွေးတစ်ကောင်ဖြစ်တယ်လို့ပြောလိုက်ပြီးအဲ့ဒီခွေးကသူ့အဖိုးဖြစ်သူပိုင်ဆိုင်တဲ့ခွေးလေးပါလို့ပြောလိုက်ပါတယ်။မမောင်ကလောင်ပြောင်ရှည်တန်းတွေကိုဂယူမဆိုင်ပဲ။ဘာကြောင့်ခွေးကလေးကိုလေးစားရတယ်ဆိုတဲ့အကြောင်းကိုအသေးစိတ်ပြောပြခဲ့ပါတယ်။ဟာချီကိုလေးအားဂျပန်ကနေအမေရိကန်သွားမှာယထာဘုဒ္ဓယုံမှာမတော်တဆကြံနေခဲ့တဲ့ခွေးလေးတစ်ကောင်မှာသူကပလက်ဖောင်းပေါ်ရှောက်သွားပြီးသူ့တခင်ဖြစ်သူကိုလိုက်ရှာခဲ့ပေမဲ့ပြန်မတွေ့ခဲ့ပါဘူး။အဲ့ဒီချိန်မှာအလောက်ကပြန်လာတဲ့ပေါမခဦးနှင်းငွေကလမ်းပြောင်းနေတဲ့ချစ်စရာခွေးလေးတစ်ကောင်ကိုတွေ့လိုက်ပါတယ်။ဦးနှင်းငွေကခွေးချစ်တတ်တဲ့လူတစ်ယောက်ဖြစ်ပြီးလမ်းပြောင်းနေတဲ့ဟာချီကိုကိုအသာတကြီးပဲကောက်ယူလိုက်ပါတယ်။ကြည့်လိုက်တာနဲ့တခင်ပြောင်းနေတဲ့ခွေးလေးလိုတန်းသိရကြောင်းဘုဒ္ဓယုံမှာအတူတူတခင်ပြန်လာကိုစောင့်နေခဲ့ပေမဲ့ဟာချီကိုလေးရဲ့တခင်ဖြစ်သူကပေါ်မလာခဲ့ပါဘူး။ဒါနဲ့ဦးနှင်းငွေလည်းဘုဒ္ဓယုံစောက်စီကိုတခင်ပြန်လာရှာရင်တွေ့အောင်ခွေးအပ်ပြရစီလို့ခွင်တောင်းခဲ့ပါတယ်။ဘူရာဆောင်ကလည်းသူ့စီတညာပဲထားလို့ရမယ်။နောက်တနေ့မှာတော့ခွေးလေးခွေးလွင်ဂေဟာကိုသူကိုယ်တိုင်သွားပို့ပါမယ်လို့ပြောလိုက်ပါတယ်။ဟာချီကိုလေးကိုဂေဟာစီမပို့ချင်တဲ့ဦးနှင်းငွေကဖြစ်ချင်ရဖြစ်ပါစေဆိုပြီးနောက်ဆုံးမှာတော့သူ့အိမ်ကိုပဲခွေးကိုခေါ်လာခဲ့ပါတော့တယ်။ဦးနှင်းငွေရဲ့စနေဖြစ်သူဒေါ်မြလီကခွေးဆိုရင်မချစ်တဲ့သူတယောက်ဖြစ်ပြီးအိမ်ထဲမှာတရိစ္ဆာန်မွေးရတာလုံးဝကိုမကြိုက်သူတယောက်ပါ။ဦးနှင်းငွေလည်းဘူရာယုံကခေါ်လာတဲ့ဟာချီကိုလေးကိုအိမ်တနေရာမှာမိမမသိအောင်ဝတ်ထားခဲ့ပြီးအိမ်ထဲဝင်လာခဲ့ပါတယ်။အဲ့ဒီညမှာပဲဟာချီကိုလေးကဝတ်ထားတဲ့နေရာကနေဖောက်ထွက်လာခဲ့ပြီးဦးနှင်းငွေတို့အိမ်နေတဲ့အိယာပေါ်ထိရောက်လာခဲ့ပါတယ်။ဒေါ်မြလီကကြောက်ဝါလန့်အားနဲ့အော်ထုတ်လိုက်ပါတယ်။ဦးနှင်းငွေကခွေးမွေးတာမကြိုက်တဲ့မိမကိုမနှက်ပြန်ပိုင်ရှင်သိရှာပြီးအားလိုက်ပါမယ်လို့ဂရီပေးလိုက်ပါတယ်။ဒီနောက်မှာတော့ဟာချီကိုလေးကိုအိမ်ကနေပြန်ခေါ်ပြီးခြံဝင်းထဲကစုကန်းတစ်ခုတည်းကိုသွားသိပ်ပေးခဲ့ပါတယ်။နောက်တနေ့မှာတော့ဦးနှင်းငွေရသမီးဖြစ်သူကလျာကဟာချီကိုကိုတွတ်တွတ်ချင်မှာပဲတိတ်ချစ်သွားတာကြောင့်အိမ်မှာပဲမွေးစားလိုက်ဖို့ပြောပါတော့တယ်။ဒေါ်မြလီကတော့ခွေးမွေးရတာကိုမကြိုက်သူဆိုတော့မမွေးရဘူးလို့တစ်ချက်လုံးအမိန့်ထုတ်ပြန်လိုက်ပါတယ်။မိမစကားမပယ်ရှားနိုင်တဲ့ဦးနှင်းငွေကနောက်ဆုံးတော့ဟာချီကိုကိုပိုက်ပြီးခွေးကေဟာစီသွားဖို့ရပါတော့တယ်။ဂေဟာရောက်တော့လဲဂေဟာမှာလေလွင့်ခွေးတွေအပြည့်ဖြစ်နေပြီဖြစ်လို့နောက်ထပ်ဆောက်ရှောက်ဖို့နေရာမရှိတော့ဘူးဆိုပြီးညင်လိုက်ပါတယ်။ဒါနဲ့ဦးနှင်းငွေလည်းတခင်မရှိအိမ်မရှိတဲ့ဟာချီကိုကိုပိုက်ပြီးသူ့စားတင်တဲ့တက္ကရုကိုပဲခေါ်သွားပါတော့တယ်။ဟာချီကိုလေးကိုထားစရာနေရာမရှိတဲ့နောက်မှာတော့ဦးနှင်းငွေလည်းဖြစ်ချင်ရဖြစ်ပါစေတော့ဆိုပြီးသူ့အိမ်ကိုပဲပြန်ခေါ်လာခဲ့ပါတယ်။အင်ရောက်ချင်းမှာဟာချီကိုလေးကဒေါ်မြလီရဲ့ပစ္စည်းတွေကိုဖျက်ဆီးထားတာကိုတွေ့လိုက်ရပါတယ်။ငကိုကလေးကမှခွေးမဲ့ချစ်တဲ့ဒေါ်မြလီလည်းဒေါ်သပုံနေထားသွားပြီးခွေးကိုအိမ်ထဲကနေမောက်ထုတ်ပြဖို့ပြောလိုက်ပါတယ်။ဟာချီကိုလေးလည်းခြံဝင်းထဲကအလုပ်ယုံနဲ့ပြန်ရောက်သွားပြီးအဲ့ဒီနေရာမှာပဲအိတ်လိုက်ရပါတယ်။အဲ့ဒီညမှာလေပြင်းမောင်းနိုင်တွေရက်ဆက်တိုက်လာတာကြောင့်ဦးနှင်းငွေကဟာချီကိုကိုတယောက်တည်းကြောက်လန့်နေမှသီးလို့အလုံယုံထဲကချက်ချင်းပဲသွားခေါ်ခဲ့ပါတယ်။ခွေးလေးကိုအိမ်ထဲခိုးသွင်းပြီးရမတ်ပေါ်တင်ကအိမ်နေတော့မှပဲတရေနိုးလာတဲ့ဒေါ်မြလေးမိသွားပါတော့တယ်။ဒေါ်မြလေးလည်းခွေးချစ်တတ်တဲ့သူ့ယောက်ျားဖြစ်သူကိုပြင်ပြမမနဲ့အိမ်မောကြနေတာကိုစာနာတနာသွားပြီးဟာချီကိုကိုအိမ်ထဲမှာသိလိုက်ဖို့တဘောတူလိုက်ပါတယ်။နောက်တနေ့မနက်မှာတော့ဦးနှင်းငွေကမွေးစားဖို့ခေါ်လာတဲ့သူ့ခွေးလေးကိုဘောလုံးကောက်ယူပုံကောက်ယူနေတွေစတင်ပေးပါတယ်။သူကိုယ်တိုင်မြေကြီးပေါ်ခွေးနဲ့အတူစောကစားနေတာကိုဒေါ်မြလေးတွေ့သွားချိန်မှာတော့ယောက်ျားပေါ်ဂိူနာတက်သွားပြီးရေအားခန့်ငွေရခန့်ဖြစ်သွားပါတယ်။အဲ့ဒီချိန်မှာပဲဟာချီကိုလေးကိုမွေးစားချင်တဲ့သူကဆက်သွဲလာခဲ့ပါတယ်။ဖုန်းနံပါတ်မှတ်ထားဖို့ဘောပင်ရှာနေတုံးမှာပဲဦးနှင်းငွေတယောက်သူ့ခွေးလေးနဲ့ပျော်ရွှင်နေတာကိုကြည့်ပြီးခွေးမွေးစားမဲ့သူကိုခွေးလေးကိုတခြားသူတယောက်ကမွေးစားပြီးသွားပြီလို့လိန်ပြောလိုက်ပါတော့တယ်။ဒီနောက်မှာတော့ဒေါ်မြလေးကိုယ်တိုင်ဟာချီကိုလေးနဲ့ရင်းနှီးလာပြီးခွေးကလေးကသူတို့မိသားစုဝင်တယောက်လိုဖြစ်လာခဲ့ပါတယ်။အချိန်တွေကြာလာချိန်မှာဟာချီကိုလေးလည်းအရွယ်ရောက်လာပြီးတခင်ကိုသိချစ်တတ်တဲ့ခွေးလေးတစ်ကောင်ဖြစ်လာပါတော့တယ်။တခင်လှုပ်သွားတဲ့အချိန်မှာသူ့ကိုပိတ်ထားခဲလို့မရပဲမရမကအပေါက်ရှာပြီးသူ့တခင်ကိုလိုက်ဖို့တက်ပါတယ်။ဦးနှင်းငွေကသူ့နောက်ကိုမလိုက်ဖို့ထွက်နေကြခွေးတို့ပေါက်ကိုပိတ်ထားခဲ့ပေမဲ့ဟာချီကိုကခြံစည်းရိုးကိုခုန်တက်ပြီးသူ့တခင်အလုကပြန်လာမယ်ဘူရာယုံကဆောက်ပြီးကြိုနေတက်ပါတယ်။နေတိုင်းနေတိုင်းဦးနှင်းငွေလှုပ်သွားခြင်းဆိုဟာချီကိုလေးကလိုက်ဖို့တက်ပြီးအလုစင်းချင်းဆိုလဲဦးနှင်းငွေကိုမြင်ရမယ်ဘူရာယုံတနေရကနေအမျက်ဆောင်နေတက်ပါတယ်။ဟာချီကိုကိုဘူရာယုံဝန်ထမ်းတွေအပြင်ယထာစီနေကြလူတွေကအစရင်းနှီးနေပြီးတခင်ချစ်တဲ့ခွေးလေးအဖြစ်လူတွေသိလာကြပါတယ်။တနေ့မှာတော့ပါမောက်ခဦးနှင်းငွေအလုကပြန်မှသူ့ကိုဆောက်နေကြဖြစ်တဲ့ခွေးကလေးကိုဆောင်နေတဲ့နေရာမှာမတွေ့လို့ရင်ထိတ်သွားပါတယ်။ဒါနဲ့ဦးနှင်းငွေတယောက်ဟာချီကိုဘာများဖြစ်နေလို့လာမကြိုတလဲလို့စိုးရင်ပြီးအပြန်မှာဟာချီကိုလေးကသူတခါမှမတွေ့ဘူးတဲ့အကောင်တကောင်ကိုအလွန်မင်းကြောက်လန့်နေတာကိုတွေ့လိုက်ရပါတယ်။အဲ့ဒီကောင်ကခုံထွက်သွားပြီးသူ့ကိုရှူရှူနဲ့ပန်းလိုက်တာကြောင့်ဦးနှင်းငွေလည်းဟာချီကိုလေးကိုရေတူချိုးပေးလိုက်ရပါတယ်။တနေ့မှာတော့ဦးနှင်းငွေကအလုတ်သွားဖို့ဟာချီကိုလေးကိုတွားခေါ်ရမှာဟာချီကိုကမလိုက်ချင်တဲ့အရေးအယောင်တွေပြနေခဲ့ပါတယ်။ဘယ်လိုခေါ်ခေါ်မလိုက်တဲ့အဆုံးမှာတော့ကြောင်းတော့ကြနေမှာဆိုလို့ဦးနှင်းငွေကမဆောင်အားတော့ပဲသူတယောက်ထဲသာဘူဒာယုံစီထွက်လာခဲ့ပါတယ်။ဘူဒာယုံတကားဝနာရောက်ချိန်မှာတော့ဟာချီကိုလေးကသူ့နောက်ကပြေးလိုက်လာပြီးသူတခါမှမစော့ဘူးတဲ့ဘောလုံးကိုကိုက်ချီလာပြီးပြပောက်ခိုင်းကစိတ်ပါလက်ပါစော့ကစားပါတော့တယ်။ဦးနှင်းငွေလည်းခဏလေးသာစော့ကစားပြလိုက်ပြီးစာသင်ရမယ့်အလုပ်ရှိသေးတာကြောင့်ဟာချီကိုကိုနှုတ်ဆက်ပြီးထွက်သွားခဲ့ပါတယ်။
ဲ့ဒီနေ့မှာပဲပေါမောက်ခဦးနှင်းငွေကတက္ကသိုလ်ကျောင်းသားတွေကိုဂီတပညာရပ်သင်ကြားနေတော့မှာပဲရှင်ဘတ်ထဲကစုကနေအောင်တက်လာခဲ့ပါတယ်။နောက်ဆုံးမှာတော့စာသင်ကြားရေးနဲ့ပဲနှလုံးထားဖောက်ပြီးနေရာတွေလဲကျသွားခဲ့ပါတယ်။ဆေးစစ်ချက်အရဦးနှင်းငွေသေဆုံးသွားခဲ့ရတဲ့အကြောင်းရင်းကနှလုံးရုတ်တရက်ထားဖောက်လာတာကြောင့်လို့သိရပါတယ်။တက္ကသိုလ်ပေါမောက်ခဦးနှင်းငွေတယောက်ဘဝတစ်ပါးကိုထွက်ခွာသွားပြီဆိုတဲ့သတင်းတွေကတစ်မျိုးလုံးမှာပြန့်နှံ့နေပေမဲ့ဦးနှင်းငွေကိုတက်ရှိထင်ရှားရှိနေတော့လို့ထင်မှတ်နေသူရှိပါတယ်။အဲ့ဒါကတော့ခွေကလေးဟာချီကိုပါပဲ။ဟာချီကိုလေးကသူ့တခင်ပြန်လာမယ့်အထင်နဲ့မြေထားဘူတာယုံမှာညာနေတဲ့အထိတညာလုံးစောင့်နေခဲ့ပါတယ်။နောက်ဆုံးမှာတော့ဒေါ်မြလီကသူ့တမန်ဖြစ်သူကိုလွတ်ပြီးသူ့ကိုလာခေါ်ခိုင်းတာနဲ့သူလည်းအိမ်ပြန်ပါသွားခဲ့ပါတယ်။အဲ့ဒီတညာလုံးဟာချီကိုလေးကတခင်ရှိရာအိမ်လေးထဲစောင့်ကြည့်နေပြီးအိမ်ထဲမှာသူမသိရတဲ့ဒဇင်းတွေအများကြီးရှောင်းနေတာကိုငေးစိုက်ကြည့်နေပါတယ်။အဲ့ဒီတညာလုံးမှာအိမ်သူအိမ်သားတွေပူဆွေးနေတာကိုခွေးကလေးဟာချီကိုမသိနိုင်ခဲ့ပါဘူး။နောက်တနေ့မှာတော့ဒေါ်မြလီကိုယ်တိုင်ဟာချီကိုကိုဦးနှင်းဝေကိုစားလာနှင့်သိပ်ပေးပေမဲ့ဟာချီကိုကတော့သူသိချရတဲ့ဦးနှင်းဝေပြန်ပေါ်လာမယ်လို့ထင်နေတော့မှာပဲ။ဟာချီကိုကတရိတ်ဆန်တဲ့ကောင်ဖြစ်တော်မူရှင်တန်ချင်းနဲ့သေဆုံးချင်းတဲ့ဗောဒီယာတွေကိုနားမလည်နိုင်ပေမဲ့သူသိတဲ့တခုထဲသောအချက်ကတော့သူ့သခင်ဦးနှင်းငွေကိုအလောကပြန်လာမယ်အထင်နဲ့ဘူဒာယုံမှာစောင့်ကြိုဖို့ပါပဲ။ညနေညနေတိုင်းဆိုရင်မိရထားဘူဒာယုံလေးတဲ့သွားဆောင်ပြီးအလောကပြန်မလာတော့မယ်သူ့သခင်ဖြစ်သူကိုအမျှော်ကြီးမျှော်နေတတ်ပါတယ်။ဦးနှင်းငွေဆုံးပြီးနောက်ပိုင်းမှာသူတို့အိမ်ကိုလည်းရှောင်းလိုက်ပြီးဟာချီကိုကိုဦးနှင်းငွေရဲ့သမီးကခေါ်သွားခဲ့ပါတယ်။ဦးနှင်းငွေပြန်မလာနိုင်တော့မယ်မသိတဲ့ဟာချီကိုကတချိန်ကတခင်ဖြစ်သူနဲ့အတူသွားခဲ့ဘူးတဲ့နေရာတွေကိုဦးနှင်းငွေတယောက်ရှိလိမ့်လို့ပြန်လာလို့နဲ့လိုက်ရှာပါတော့တယ်။နောက်ဆုံးဘလူးမမတွေ့ရချိန်မှာလက်လျှော့လိုက်ပြီးသူ့ရဲ့အဟောင်းစီကိုပြန်လာခဲ့ပေမဲ့အဲ့ဒီအိမ်မှာအိမ်ပိုင်ရှင်အသက်တွေရှောင်းနေတာကိုသူတွေ့သွားခဲ့ပါတယ်။လူသားတွေရဲ့ပြောင်းလဲခြင်းတွေကိုနားမလည်နိုင်တဲ့ဟာချီကိုကနောက်ဆုံးမှာတော့သူ့လုံနေကြအလုပ်ကိုပဲပြန်သွားလို့ပါတော့တယ်။အဲ့ဒါကတော့မပြန်လန်းကိုတယောက်တည်းသွားနေပြီဖြစ်တဲ့ဦးနှင်းငွေကိုတနေ့မှာတော့ပြန်လာလိမ့်မလားအထင်နဲ့စောင့်နေကြဘူဒာယုံလေးမှာသွားစောင့်နေတာပါပဲ။ဦးနှင်းငွေနဲ့ဟာချီကိုတို့အကြောင်းကိုသိနေတဲ့လူတွေကဟာချီကိုကိုမင်းသခင်ဆုံးသွားပြီဖြစ်လို့ဘယ်တော့မှပြန်မလာနိုင်တော့ဘူးလို့နှစ်သက်ပြီးပြောပေမဲ့ဟာချီကိုလေးကနားမဝင်ခဲ့ပါဘူး။တညလုံးနှင်းတော့တဲ့ငေါတုတ်ထိုင်ကရထားပေါ်ကဆင်းလာမဲ့သူတခင်ကိုစောင့်နေခဲ့ပါတယ်။ညနေညနေတိုင်းအလုတ်စင်းချင်းဆိုပြန်မလာတော့မဲ့တခင်ကိုမိရထားဘူဒာယုံလေးမှာအချိန်မှန်စောင့်နေတဲ့ဟာချီကိုလေးအကြောင်းကလူတွေအကြားမှာပြန့်နှံ့သွားခဲ့ပြီးမီဒီယာတွေမှာပါပါလာပါတော့တယ်။တစားရှိတဲ့ခွေးတကောင်ဖြစ်လူတွေကသူ့ကိုချစ်ကြပြီးအစာတွေလာကျွေးကြပေမဲ့ဟာချီကိုလေးစိတ်ထဲမှာတော့မပျော်နိုင်ခဲ့ပါဘူးအချိန်တွေကုန်လွန်လာပြီးရာသီအလီလီပြောင်းသွားခဲ့ပေမဲ့ဟာချီကိုလေးကတော့ရထားဘူဒာယုံမှာလာစောင့်နေမြဲဖြစ်ပြီးလူတွေကသူ့ကိုတွေ့နေမြင်နေကြမလို့မေးလျော့သလိုတောင်ဖြစ်သွားပါတယ်ဟာချီကိုလေးကတော့ဒီလိုညနေရုံစင်ချိန်တွေမှာသူ့တခင်ပြန်လာကိုမပြတ်မကွက်လာစောင့်နေတာကဆယ်စုံနှစ်တခုစာလောက်ရှိနေပါပြီတစ်ချိန်ကနှုတ်ပြတန်ဆွမ်းခဲ့တဲ့ဟာချီကိုလေးတနေ့တကြာအိုမင်းလာခဲ့ပြီးခွေးအိုအရွယ်ကိုရောက်လာခဲ့ပါပြီတနေ့မှာတော့ဒေါ်မြလေးကိုရိုင်ဘူဒာယုံမှာဟာချီကိုကိုအမတ်တမဲပြန်တွေ့ချိန်မှာအလွန်အံ့အားသင့်သွားပြီးနောက်ရထားတစ်စင်းဆက်မဲ့အချိန်ဦးနှင်းငွေပြန်လာကိုမင်းနဲ့အတူစောင့်မမယ်လို့ပြောပြီးနှွေနှွေထွေထွေဖတ်လိုက်ပါတယ်။တနေ့မှာတော့ရထားတန်ပိန်တွေကြောင့်အဲ့ဒီတဲ့ဟာချီကိုကသူဟာလောကကြီးထဲကသိမကြခင်ထွက်ခွာရတော့မယ်ဆိုတာကိုရှင်းမိခဲ့ပါတယ်။သူ့ဘဝရဲ့နောက်ဆုံးလက်ကျန်အချိန်တွေကိုဦးနှင်းငွေကိုစောင့်နေကြဘူဒာယုံအုတ်ခုံလေးပေါ်မှာတက်သွားပြီးထိုင်နေခဲ့ပါတယ်။သူမျက်လုံးမိတ်လိုက်ချိန်မှာအတိတ်ကာလကသူနဲ့ဦးနှင်းငွေတို့ပျော်ပါခဲ့တဲ့ပုံရိပ်တွေတစ်ခုပြီးတစ်ခုပြန်ပေါ်လာပါတော့တယ်။သူဒီလိုစောင့်နေတဲ့အချိန်မှာပဲလူသူမရှိတဲ့ဘူဒာယုံတကားပေါက်ပွင့်လာပြီးဦးနှင်းငွေလည်းပြန်ပေါ်လာပါတော့တယ်။ဦးနှင်းငွေကဟာချီကိုနာမည်ကိုခေါ်လိုက်ချိန်မှာတော့ဟာချီကိုလေးလည်းအမြန်ပြေးသွားပြီးခုံတက်ကနှုတ်ဆက်လိုက်ပါတယ်။အမှန်တော့ဦးနှင်းငွေနဲ့ဟာချီကိုတို့ကကောင်းကင်ဘုံမှာပြန်လည်ဆုံစည်းသွားတာဖြစ်ပြီးနေမျိုးလေးတစ်မျိုးကတခင်ဖြစ်သူကိုစောင့်နေရှာတဲ့ခွေးလေးဟာချီကိုကတော့အေးဒဲကဲလုံးနဲ့နှင်းတော်ထဲမှာတည်ဆုံခဲ့ပြီးပါပြီ။ဒီအကြောင်းတွေကိုဦးနှင်းငွေရဲ့မိဖြစ်သူမမောင်ကသူ့အတန်းသားတွေကိုရှင်းပြနေခဲ့ပြီးဟာချီကိုကခွေးလေးတစ်ကောင်ဖြစ်ပေမဲ့တစ္ဆာတရားရဲ့အထိပ္ပယ်ကိုသူ့ကိုတင်ကြားပေးခဲ့သူဖြစ်လို့သူ့ဘဝရဲ့ဟီးရိုးတစ်ယောက်ဖြစ်တယ်လို့ပြောလိုက်ပါတယ်။မမောင်ကလည်းခွေးလေးတစ်ကောင်မွေးထားပြီးတချိန်ကသူတို့မိသားစုဝင်ဖြစ်ခဲ့တဲ့တစ္ဆာတရားကိုစောင့်သိခဲ့သူကိုအောင်မေရဲ့အနေနဲ့သူခွေလေးကိုဟာချီကိုလို့ပဲနာမည်ပေးထားခဲ့ပါတယ်။ဟာချီကိုလေးရဲ့ဇလံကတကယ်အပြင်းမရှိခဲ့တဲ့ဇလံဖြစ်ပါတယ်။ခွေကလေးဟာချီကိုကသူတခင်ဆုံးမေဆယ်နှစ်ကျော်အထိရှီဘူယာဘူဒာယုံလေးမှာတခင်အပြန်လာကိုစောင့်နေတဲ့ခွေလေးအဖြစ်နာမည်ကျော်ကြားခဲ့ပါတယ်။ဟာချီကိုရဲ့ဘဝတန်တန်တော်တော်များများကပြန်မလာတော့မယ်သူတခင်ကိုစောင့်ဆိုင်ရင်ကုန်ဆုံးခဲ့ပါတယ်။ဟာချီကိုကဆယ်စုံနှစ်တခုထိသူတခင်ကိုစောင့်ဆိုင်ပြီးတဲ့နောက်1935ခုနှစ်မက်ရှလာရှီယန်နေမှာသေဆုံးသွားခဲ့ပါတယ်။နောက်လူတွေကသစ္စာတရားရဲ့ပြရုပ်တစ်ခုအဖြစ်ဟာချီကိုလေးရဲ့ပုံသူကိုရုပ်ထုထုပြီးရှီဘူယာဘူဒာယုံလေးမှာစိုက်ထူထားပါတယ်။ဒီနေ့အချိန်မှာတော့အဲ့ဒီဘူဒာယုံလေးကကဘာလဲခီးတဲ့တွေလာရောက်လေပက်ဆရာနေရာတခုလိုဖြစ်နေခဲ့ပါပြီအခုလောကြည့်ရှုပေးတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်လဲပြောပြပေးစေချင်တဲ့ရုပ်ရှင်ကားလူတွေရှိခဲ့ရင်လဲကွန်မန့်မှာရေးသွားပေးလို့ရပါတယ်နော်ပီကာဆိုအန်တာတိန်မန့် channel ကနေတင်ဆက်ပေးနေတဲ့ရုပ်ရှင်ကားတွေအကြောင်းကိုကြိုင်းနေတဲ့ဆိုရင် like and share လေးလုပ်သွားပေးလို့ရပါတယ်ခင်ဗျာ